mingla ba khmyar radio NUG ye nya pai pye de tharin mya ko phat cha tin pya pe ba do me tanaw nwe u mo ba patthama song tharin de paw a ni ne taung ne chi de kon won saung mi kin mya ko a myo thami lu nge ne klei tu nge ye ya won ji thana ga thauk pan chin mya pe at nan khe so de tharin ko tin pya taw ba me taung ne chi de kon won saung mi kin mya ko thauk pan chin mya pe at nan khe de lo ဩဂုတ်လ20ရက်ညပိုင်းမှာအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနော်ဆူဇနာလှလှဆိုးကပြောကြားခဲ့ပါတယ်။ကျမတို့ရဲ့ဝန်ကြီးဌာနဆိုလည်းပြည်သူတွေရဲ့ကူညီအားပေးမှုအလူငွေတွေနဲ့ရပ်တည်နေတဲ့ဝန်ကြီးဌာနဖြစ်ပါတယ်။ပြည်သူတွေကဘလောက်စိတ်အားထက်သန်တယ်လဲဆိုရင်ကျမတို့ဝန်ကြီးဌာနရဲ့လိုအပ်ချက်ပေါ့။ကိုယ်ဝန်ဆောင်အမျိုးသမီးများကိုကူညီတာတွေကလေးသူငယ်တွေရဲ့အဟာရထောက်ပံ့ပေးတာတွေစေဝါတွေရောပေါ့အဲ့ဒါတွေကိုအများကြီးလုပ်ပေးနိုင်ခဲ့တယ်ပြီးခဲ့တဲ့နှစ်တုန်းကဆိုရင်ကျမတို့တောင်းနဲ့ချီတဲ့ကိုဝန်ဆောင်မိခင်တွေကိုငွေရေးကြေးရေးကူညီခဲ့တယ်ဒီနှစ်လဲတောင်းကြပါလေလို့ဝန်ကြီးကဆိုပါတယ်အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနဟာကလေးသူငယ်များအတွက်အဟာရများကိုစစ်ပေးဆောင်စခန်းများအရောက်ပို့ဆောင်ပေးခဲ့ပြီးတော့ CDM ဝန်ထမ်းများကိုထောက်ပံ့ခြင်းနဲ့တက်ကြွလှုပ်ရှားသူများကိုလုံခြုံတဲ့နေရာစီစဉ်ပေးခဲ့ခြင်းတို့ကိုလှုပ်ဆောင်နိုင်ခဲ့ပါတယ်ခင်ဗျာဆက်လက်ပြီးပြည်ထောင်စုဝန်ကြီးနော်ဆူဇနာလှလှဆိုးမွေးနေ့မှာတော်လန်ရေးအတွက်ကိုလက်အင်္ဂါများပေးဆက်ခဲ့တဲ့ကရင်နီရဲဘော်များအားအဟာရလူတန်းကျွေးမွေးဆိုတဲ့သတင်းကိုတင်ပြတော့ပါမယ်ဩဂုတ်လ18ရက်နေ့တွင်ပြည်ထောင်စုဝန်ကြီးနော်ဆူဇနာလှလှဆိုးမွေးနေ့အလို့ဖြစ်တော်လန်ရေးအတွက်ကိုလက်အင်္ဂါများပေးဆက်ခဲ့တဲ့ကရင်နီရဲဘော်များအားအဟာရလူဒန်းကျွေးမွေးခဲ့ပါတယ်။မွေးနေ့အထိတ်အမှတ်ဖြစ်နေ့လယ်စာစက်သားဟင်းနဲ့အချိုရည်များကိုတော်လန်ရေးအတွက်ကိုလက်အင်္ဂါများပေးဆက်ခဲ့ရတဲ့ကရင်နီရဲဘော်များအားကျွေးမွေးခဲ့ပါတယ်။မိမိရဲ့ငယ်ရွယ်တဲ့အချိန်မှာဒီလိုတော်လန်ရေးရဲ့ကြီးမားတဲ့ဝန်ကိုထမ်းပြီးစွန့်လွတ်စွန့်စားခဲ့ကြတဲ့ကရင်နီလူငယ်များအားလေးစားဂုဏ်ပြုအပ်ပါတယ်လို့ဝန်ကြီးကဆိုပါတယ်ခင်ဗျာဆလပီငွေဦးတော်လန်ရေးဟာအောင်နိုင်ဖို့တည်ချာနေတဲ့တော်လန်ရေးတစ်ခုဖြစ်တယ်လို့ဒုဝန်ကြီးဂျာထွဲ့ပန်ပြောကြားလိုက်တယ်ဆိုတဲ့သတင်းကိုတင်ပြသွားပါမယ်ငွေဦးတော်လန်ရေးဟာအောင်နိုင်ဖို့တည်ချာနေတဲ့တော်လန်ရေးတစ်ခုဖြစ်တယ်လို့ဩဂုတ်လ20ရက်ကျင်းပတဲ့ကမ်းလက်လွှမ်းခြုံဇွန်ပန်းယုံမိုးရသည်ချက်သိန်း900 project အခမ်းအနားမှာပညာရေးဒုဝန်ကြီးဂျာထွဲ့ပန်ကပြောပါတယ်ဒီတော်လန်ရေးဟာအားလုံးသိတဲ့အတိုင်းပဲခေတ်အဆက်ဆက်ကရှိခဲ့တဲ့တော်လန်ရေးတွေနဲ့မတူဘူးကဏ္ဍမျိုးစုံနဲ့တိုးနေတဲ့ကြီးမားတဲ့တော်လန်ရေးကြီးတရဖြစ်တယ်တော်လန်ရေးအောင်နိုင်ဖို့အတွက်လည်းသိချာနေတဲ့တော်လန်ရေးတစ်ခုဖြစ်ပါတယ်လို့ဆိုပါတယ်ပုံပြီးထူးခြားတာကိုပြောမယ်ဆိုရင်ကျမတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေပြည်တွင်းပြည်ပပေါ့ကိုယ့်ရဲ့အလုပ်တွေဘဝတွေကိုခဏလေးဘေးဖယ်ထားပြီးမှအချို့ဆိုအချိန်ပြည့်အချို့ဆိုအချိန်ပိုင်းဒီတော်လန်ရေးထဲမှာပါဝင်နေကြတဲ့သူတွေဖြစ်တယ်လို့ဒုဝန်ကြီးဂျာထွပန်ကထပ်လောင်းပြောပါတယ်ခင်ဗျာဆလဘီအမျိုးသားညီညွတ်ရေးအစိုးရအနေနဲ့လွဲမမှုများကိုအချိန်မီပြန်လဲပြင်ဆင်ဖို့အမြဲတမ်းအသက်ရှိတယ်လို့ဒုဝန်ကြီးဤတင်စာမှောင်ပြောကြားဆိုတဲ့သတင်းကိုတင်ပြသွားပါမယ်ဩဂုတ်လ20ရက်ကျင်းပတဲ့ကမ်းလက်လွှမ်းခြုံဇွန်ပန်းရုံမိုးရသည်ချက်သိန်း900 project အခမ်းအနားမှာဒုဝန်ကြီးဤတင်ဆောင်မှုကအခုလိုပြောကြားလိုက်ပါတယ်တခါတလေကြတော့ကျမတို့ကအစိုးရအဖွဲ့နဲ့ဆိုတော့ကိုယ်ဝန်ကြီးဌာနတစ်ခုတည်းလောက်တာနဲ့အဆင်မပြေဘူးပေါ့ကျန်တဲ့ဝန်ကြီးဌာနတွေအားလုံးပူပေါင်းဆောင်ရွက်ကြရတော့ကျမတို့မှာအလွဲအမှားလေးတွေရှိပါတယ်ဒါပေမဲ့လည်းအစိုးရအနေနဲ့ကတော့ကိုဘာပဲလွဲမလွဲမကျမတို့အချိန်မီပြန်ပြင်ဆင်ဖို့အတွက်အသင့်ရှိနေကြတယ်လူတို့ရဲ့အပြောအဆိုကိုလည်းနားခံဖို့အသင့်ရှိနေပါတယ်လို့ဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရဟာအစိုးရတက်တန်းတစ်နှစ်ကျော်ကာလအတွင်းချင်းလင်းဝင်ရောက်ခဲ့ပြီးလက်ရှိမှာစိုးမိုးနေမည်များမှာအုတ်ချုပ်ရေးတရားစီရင်ရေးလုပ်ငန်းများအကောင့်ထယ်ဖို့ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာဆလဘီစစ်ကောင်စီကကျင်းပမဲ့2023ရွေးကောက်ပွဲပြတ်မယ်လို့ဆိုဆိုတဲ့သတင်းကိုတင်ပြသွားပါမယ်စစ်ကောင်စီကကျင်းပမဲ့2023ရွေးကောက်ပွဲပြတ်မယ်လို့မအူပင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်အေးအေးပြုံးကတုံ့တက်ပြောပါတယ်စစ်ကောင်စီကကျင်းပမဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးအောက်ကောလ20ရက်မှာရေဒီယိုအန်ယူဂျီကိုအခုလိုဖြစ်ကြားခဲ့တာပါအမအနေနဲ့ကတော့သူတို့ရွေးကောက်ပွဲကတော့ဖြစ်မယ်လို့မထင်ဘူးသူတို့အနေနဲ့ကဒါထွက်ပေါက်တစ်ခုအနေနဲ့ရွေးကောက်ပွဲလုပ်မယ်လို့
so we are through a trap out of cool jury body, total lebe, a man in a di through long may you got where have do a maleti maybe mam hobu, chimelo, a mara matino. Casa show me suraka leshi de tuga show ni da belly, tabi mele tu anineka, palauti time you soap ya down long malebono, palauti time you chocolate sweat charm lebo, tu ye my twin, palauti same le suraba male, emutiali, piojinaga. You got well, do Ninero, or top out the cooning at Josame, Toto Lebe, Maru Tibeca, Tolane, Yazuri, Colongale, the Yuka Way, Mepsia, Tasi Jamabelli, Losanja Mabe, Tolane, you let shame him your Losanja Mabelli. I don't mangaro, Yonji Bare, Tabalas or two, Yuka Wega, Paloma Lepila Nazia, Jamushibu, and Nanganaga, Lady Yuka Well, the Mapuma Mahobu Bono, who be do dear Longa, and Eddie Boma. Maybe you say Tare, Maru Pilotokos lady, a she, eh, be our Maru di Lessi Male, be our Zulotoa, call you Tara Maru, or does Tota Jamia, they call you Nibel, Lotokos lady, Lessi Tile, Loloni Javelli, Soro Ira Jamolo, Nanganagale, Ta, to do loaded Yuka Webo Maro, the Mabu Melo, Mamma Timu, or not. Natanese, party song, democracy, a trick with Jacob Wema, a muta democracy, a puerto badiha, Ludu Tokamu a pine, a Nayashi tabi pipare, dodo, Anna de a jamba sitaha, Natanese doma, Jacob Wedaku, Mapipi on Jimba Melu Jinya Tabare, Lashima, Pidu Ludu Dianunga, Lenaka Dolajine, at then take the bait bowing, band the bait, Ludu on drum with the bait yane, say Anashi Senegal, Santin Dolan Lia Shibare Kimia. Salabi, sit on a demino. Shadow mune drain, sit on the dead. Jasakan a bowing. Chekos again, Shikugo, think by Nanke, so that ring would tempia tobame. Sit on a demino. Shadow mune drain, sit on the dead. Jasakan a bowing. Chekos again, Shikugo, think by Nanke de Lu, Ogola Nasati anima, see the ringo. Gurini army, Sandaga, Pobia at the Bibare. Gayini be, Shadow mune drain, Shan. Kayan is a sick on the chickos a camp white map. Natong Natonya. Did that call? Tengusu Sakango. Kayini Demaroni KNTF B17B14 doi. You have now taka kedapi. Sakamya Lagansakama a bee by soqua kebi to Sakango. Misho Piasikeba little subare. Sit on a demi, shadow mune drain, sit on the jazzakan a bowing, check out again Shikugo, then by Yashi Kevale Kimia. Salabi, a jumper set a car, they then chama takayabu, they ye dollars or the ringo tempia tobame, a jumper set a car, they then chama tadu, they ye dollars or the ringo Yashi bare, Natana Sanakuni a tea, re udona yin is sasayu, they then chama can tie up a gentle yarin, take the canyadu susuba. ရှစ်ဆက်တော်ဦးရှိပြီလို့ AAPB ကထုတ်ပြန်ခဲ့ပါတယ်။မြက်ွယ်တေတန်ချမှတ်ခြင်းခံထားရသူ၄၂ဦးအပါအဝင်၁၂၆ချင်းခံထားရပါတယ်။ထို့ကြောင့်တေတန်ချမှတ်ခံထားရသူစုစုပေါင်း၁၂၅ဦးရှိနေပြီဖြစ်ပါတယ်။လက်ရှိမှာတေတန်ကိုတရားဝင်တပ်ဖွဲ့ကြိုးပေးကွပ်မျက်ခြင်းကိုအာဏာသိမ်းစစ်တပ်ကတရားမဝင်လုပ်ဆောင်နေလျက်ရှိပါတယ်။အခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ရေဒီယိုအန်ယူဂျီသတ